ထောင်ပြမှုနဲ့မန္တလေးချမ်းအေးဒါဇာမြို့နယ်တရားရုံးမှာအမှုရင်ဆိုင်နေရတဲ့မြန်မာတော်တီမိုကရက်တစ်ပါတီနှင်းစီပါတီရဲ့ဥက္ကဋ္ဌဦးကျော်မြင့်ကိုဆွဲဆိုထားတဲ့ထောင်ပြပုံမှန်နှစ်နှစ်လေးနဲ့ပတ်သက်ပြီးလာမယ့်နိုဝင်ဘာလ12ရက်နေ့မှာအမိန့်ချမှတ်မှာဖြစ်တယ်လို့ချမ်းအေးဒါဇာမြို့နယ်တရားရုံးပြန်ကြားရေးအရာရှိကပြောပါတယ်။ခုနှစ်ရှစ်သောနှစ်ထောင်နှစ်ရဲ့ဥတင်ကြရနေပြီးတော့ဦးကျော်မြင့်ကိုဟူကာဘော်ဆွဲဆိုထားတဲ့ရာဇဝတ်ကြီးဥပဒေပုံမှန်နှစ်နှစ်လေးရာမှုကိုကျွန်တော်တို့အပိဓာတ်ရှောင်လွှဲချက်ကြားနာပါတယ်ကျမ်းနာပြီးတော့လာမယ့်စနေနေ့ဆက်တလာ2021နှစ်မှာအပိဓာတ်အမိန့်ချမှတ်ဖို့စီရင်ချက်ချမှတ်ဖို့အတွက်ရှေ့ဆိုင်ချင်းဆိုထားပါတယ်။နိုဝင်ဘာလ3ရက်နေ့မှာနှင်းစီပါတီဥက္ကဋ္ဌဦ
သူကပဲအခုလိုဆက်ပြောပါတယ်နောက်တစ်မှုကတော့ရာသတိမှုမှ638/2020မှုဖြစ်ပါတယ်လူရဲမှုအောင်မင်းတရားလိုပြီးလုပ်ပြီးတော့တရားခံဦးကျော်မြင့်ခေါ်သကုံဆုံးဆောင်ခေါ်ဥခါဘော်ကိုလာဘက73ရာတရားဆွဲတင်ပို့ထားတဲ့မှုဖြစ်ပါတယ်ဒီမှုမှာလူပြတ်တက်တည်4ယောက်ကျန်ပါတယ်လူပြတ်တက်တည်4ယောက်နဲ့မှာကျွန်တော်တို့ဒီနေ့2ယောက်ဆစ်ဆေးပြီးတော့2ယောက်ကိုပယ်လိုက်ပါတယ်စစ်လိုက်တာတော့မူဆယ်မျိုးလာဝကဌာနကွယ်မှုဦးစောနိုင်ဦးနဲ့အမှုစဉ်သူရဲဦးမြို့တန်းတို့ဆစ်ဆေးခဲ့ခြင်းဖြစ်ပါတယ်ကျန်တဲ့နှစ်ယောက်ကတော့တရားရက်ကွက်လူကြီးဦးထွန်းထွန်းကျော်ရဲ့နောက်ဦးကျော်မြင့်နိုင်ဆိုတဲ့ပုဂ္ဂိုလ်ရဲ့ကိုပယ်လိုက်ပါတယ်အဲ့တော့ဒီဥစ္စာကျွန်တော်တို့ကလာမယ့်ရုံချင်းရက်12/17/2020ရနေ့မှာကျွန်တော်တို့ဆွဲချက်တင်တယ်မတင်တယ်ရှောက်လက်ချက်ကြားနာတော့မှာဖြစ်ပါတယ်ဦးကျော်မြင့်ကို1998ခုနှစ်ဇန်နဝါရီလကအရေးပေါ်စီမံမှုအဥပဒေပုံမှန်5ညပြည်မှုဆိုင်ရာဥပဒေပုံမှန်189လို့အရထောင်ဒဏ်6နှစ်အမိန့်ချမှတ်ခတ်ခဲ့ရပြီး1998ခုနှစ်မေလမှာအစ်စိန်အချင်းထောင်ကနေမန္တလေးဥပဒေထောင်ကိုပြောင်းရွှေ့ခဲ့ပါတယ်1999ခုနှစ်ဇန်နဝါရီလမှာဥပဒေအချင်းထောင်ကနေမန္တလေးစေယုံကြီးမှာစေကုသကွင်ခံယူနေရင်းထွက်ပြေးလွတ်မြောက်ခဲ့တာပါ2020ခုနှစ်စက်တင်ဘာလ29ရက်နေ့မှာတော့ရန်ကုန်မြို့ပန်းလိုင်အရာရှိဥကျော်မြင့်နေအိမ်မှာဖမ်းဆီးခဲ့ပြီးစက်တင်ဘာလ30ရက်နေ့မှာမန္တလေးဥပဒေအခြေထောက်ကိုပို့ဆောင်တာအောက်တိုဘာလ2ရက်နေ့ကတရားရုံးစတင်စစ်ဆေးခဲ့တာဖြစ်ပါတယ်ခင်ဗျာ